ပြောမှာရွှေရောင်ဖောင့်လုပ်တဲ့အနည်းပေါ့နော်ရွှေရောင်ဖောင့်တစ်ခုကိုမြန်မြန်ဘယ်လိုလုပ်လို့လုပ်လို့ရနိုင်မလဲပေါ့လုပ်ကြအောင်နော်ပထမဆုံး find date တောင်းလိုက်မယ် find date ကိုကျွန်တော် photo set အဲ for set လောက်ပေါ့ landscape for set လောက်ထားပြီးတော့တုံးပေးလိုက်မယ်ပြီးနောက်ခံအနက်နဲ့ထားထားမယ်ဘူဝီပေါ်ရော water delete နဲ့ရောင်းဖြည့်လိုက်မယ်ပြီး type to you မယ်time to you man ပင်ဖောင်ရွေးရဲပေါ့ဘယ်ဖောင်နဲ့သုံးမလဲနော်ကြိုက်တဲ့ဖောင်ပုံနဲ့ရွေးပေးလို့ရတယ်ရောတဘောကြတော့ copper black နော်သူ့ကိုပို့တင်လိုက်မယ်ပို့ sorry coop ya ရပြီ copper black style ပေးမယ်တော့ပြီးတော့ size ရွေးလို့ရတယ်ဒါတော့အဆင်ပြေလို့ပေါ့alignment ကိုမှာတော့အလဲမှာထားရမယ်စလုံး form ကိုမြင်သာအောင်တော့အနီးပဲထားလိုက်မယ်အနီးနဲ့ပဲအရောင်ချဲအောင်မှဖြစ်တဲ့အတွက်အနီးထားလိုက်မယ် pyramid လေးချပြီးဆိုင်ရိုက်ပေါ့ဆိုင်ကိုတူလို့ရတယ်တလက်မှရတာပြီးတူ pyramid ဆိုင်ရိုက်ပေါ့ golden ရပါပြီဆိုင်ရတာပြီရပြီနည်းနည်းဆိုင်ကြီးလိုက်အောင်မယ် time to ใช่ป่ะล่ะสุดก็ใส่ไปแล้วพี่ใส่ไปพี่สุรุษเนี่ยเนาะบาลงเลยสุรเลเยอร์สไตล์แท้တော့มั้ยเลเยอร์ก็นี่เลเยอร์สไตล์อยงซงเนาะบาลงเลยบีแบมูสลงมั้ยอะอย่างเราผิดไปตัวพี่ตะแกรงสามาตะชายองบาเนี่ยเนาะคาราโอวาเลอูอะยังลงเต็มเลยเนาะคาราโอวาเลอะยังลงเต็มเลยဒီมาเนาะสต็อกอะยังแท้ไล่มั้ยสต็อกကြော်ရဲစာဘိုင်အောင်ရရတယ်နော် stroke တကယ်လို့စာကိုတခြားအောင်ရခဲ့ခြင်းလဲရတယ်တို့လေယာတွေကလေယာ style stroke ဗလီယာ style အများကြီးသွားလို့ရတယ်ကြိုက်တဲ့နေရာသွားဒါတော့တမျိုးကြတော့တော့ပုံမှန်အနာကွတ်တာလေးပေါ့အနာကွတ်တာရဲ့အနာကွတ်တာဒီမှာလည်းရှိတယ်နော်အဲ့တလေယာ style ကနေ stroke သွားလဲရတယ်တပည့်ကလေးခေါလိုက်တယ် stroke ကိုရွေးလိုက်တယ်ဒါလည်းဖြစ်တယ်ကြိုက်တဲ့ပုံစံနဲ့သွားနော်စတုတ်ကုတ်တဲ့အခါမှာအယောင်ကိုတော့ကျွန်တော်အနီအောင်ပဲထားပေးထားပါတယ်အနီအောင်နော်အနီအောင် red channel 255 bar နဲ့အနီအောင်ပေါ့ခြား channel ကို0ထားထားတာနော်ဖိတိုက်ကိုလည်း color နဲ့ပေါ့အနီအောင်ထားတယ် size ကိုအပြည့်တိုင်းတင်ပလိုက်နော် size ကိုအပြည့်တင်ပေးမယ်တစ်ချက်တည်းထား position ကို in size မှာပဲထားမယ်နော်အတွင်းထဲကိုတောင်းပါ position ကို in size ဆိုင်ကိုအပြည့်လာကောင်းတယ်မလားပင်ဟောပင်ဒီမှာတော့ B band ambos ရှယ်ဝင်မယ် B band ambos B band ambos နော် B band ambos B band ambos နော် style မှာတော့ကျွန်တော် stroke ambos ကိုရွေးမယ် stroke ကိုထားရကောင်းမယ်ဖောင်းကြွားလုံးမှာစတုတ်ကအပြည့်ကိုတာစတုတ်အမ်ဘော့စ်ပင်တပ်ကိုတင်ပေးမယ်တပ်တင်မယ် size တင်မယ်တပ်တင်မယ် size တင်မယ်နော် size ကိုတင်မယ်ပင် gloss control ကိုလည်း range မော် range ချပါလို့ဆိုရှိတယ်အဲဒီကောင်အဆင်ပြေတယ်glass control range bar ဆိုတာတခြားဘိုင်းလည်းအများကြီးလို့ရတယ်လေပူပေါင်းတာတော့ဒါ range bar ပေါ့နော် range bar ယူလိုက်ပြီးစင်ပြေတယ်ပေါ့ဒီမှာချိန်ကြည့်လို့ရတယ်အဲ့လေအများကြီးသွားချိန်လို့ရတယ်စင်ပြေပြီဆိုလို့ရှိရင်တော့ဒီမှာအများကြီးပဲဒီလိုလည်းချိန်ကြည့်လို့ရတယ်စိတ်ကြိုက်ဖြစ်တော့ okay ပေါ့ရသွားပြီချွေအောင်တော့ဖြစ်သေးဘူးလို့ဆိုတော့အနီအောင်နဲ့တွေးနေရတယ်effect တွေပြန်ခွဲတော့မယ်ကျွန်တော်နှစ်ခုထည့်တာလေ b band mouse scale stroke နဲ့မျိုးထည့်တာလေ effect တွေပြန်ခွဲမယ်ဆိုလို့ရှင်တော့ layer တွေက layer style create layer နဲ့ခွဲမယ် effect တွေပြန်ခွဲတာအဖက်တစ်ခုပေါ့ right click create layer layer တွေက layer style create layer
create layer. Sand aspect of the effect cannot be reproduced with layers. The true effect you layer the net, quema be nine. Don't you look how you are okay, like your life. No, no, made all the time you walk. Quebe barre, no deep by marrow. Effect don't move with Abili, Tagalia, Corinlia, Tagatu never that day, effect. The effect you know, selection be like my walk. Selection be your right a little, much layer. Bound up like.เดี๋ยวมาสเตอร์แบตถ้าเอฟเฟคดีไปดีแล้วดูของนั้นไม่ยูบีบีส่วนไอ้เลียวอะจัสเมนต์ลงไหมอิมเมจจัสเมนต์ฮิวซ์เซอร์เรชั่นเซอร์เรชั่นเท่าไหร่ไหมเนาะฮิวซ์เซอร์เรชั่นอิมเมจจัสเมนต์ฮิวซ์เซอร์เรชั่นฮะอะจัสเมนต์ลงอิมเมจจัสเมนต์ฮิวซ์เซอร์เรชั่นnew situation ပင် hue နေရာမှာကျွန်တော်42လောက်ထားပြီ42နားမှာရွှေအောင်ရှိတယ်။တော့အများကြီးထားလို့ရပါတယ်။ဒါ42ဆိုတော့ကျွန်တော်အနည်းဆက်ဆုံးပြောလိုက်တာ။ခေါင်းကိုအတိုးချော်တော့လုပ်ပေးပေါ့။42နားမှာရွှေအောင်ရှိတယ်။ဒါဆိုရွှေအောင်နဲ့အနည်းဆက်ဆုံးရောက်လာပြီပေါ့။ selection ဝင်တဲ့အချိန်မှာ down arrow app arrow နဲ့အတိုးချော်လုပ်လို့ရတယ်။ဒါဆိုလျှော့သွားပြီ။ဒါဆိုတိုးသွားပြီပေါ့။လျှော့လိုက်တော့ကြည်အောင်ပဲတန်းလာလိမ့်မယ်။ဒါမျိုးပေါ့အရင်များသွားပြီ။နော်ကြိုက်တယ်လို့ချိန်ညှိပေးလို့ရတယ်ဒါမျိုးလေးပေါ့42မှာတော့အဆင်ပြေသွားရင်တော့နော် situation တောက်အောင်မလားတောက်ပြီးလို့ရတယ်ဒါထားမျိုးပေါ့စိတ်ကြိုက်ဖြစ်ရင်တော့ okay နဲ့ရထွက်လိုက်ရသွားပါပြီချွေအောင်ဖောင်းတစ်ခုနော်ဒါအလွယ်ဆုံးနည်းပေါ့လေဒါကတော့ရမလားမသိဒါကချွေအောင်ဖောင်းဒီကချွေအောင်ဖောင်းလုပ်သွားတာတကယ်လို့မှကျွန်တော်တို့ဟိုချွေအောင်ဖောင်းကိုချွေအောင်အနားကုတ်ကလေးပဲထည့်ခြင်းနဲ့ပေါ့အတွင်းထဲမှာစိန်လုံးစီထားတဲ့ပုံစံလေးတွေအဖက်ရှိသေးတယ်အိုက်ဖက်လို့ရှင်တော့တမျိုးသွားအောင်မင်းတို့ဒါရွှေအောင်ဖောင်းတည်တဲ့လောက်သွားတာဒီတိရမယ်နော်ဟုတ်ပြီနော်ဒါဆိုလို့ရှင်တော့ဆက်ပြောလိုက်မယ်အခက်လေကောင်မှာစိန်ထည့်ပြီးတော့ပေါ့စိန်ပုံစံထည့်ပြီးတော့စိန်လုံးပုံစံထားပြီးအလေကောင်မှာရွှေအောင်ကွတ်သွားတဲ့ဒီဇိုင်းပေါ့ဖောင်းဒီဇိုင်းလုပ်ကြည့်အောင်နော် find it online မယ်အရင်ဆုံး fossil landscape နဲ့ပဲထားမယ်ကျွန်တော်ပို့ပြီးမြင်တော့အောင်လို့ default color ချိန်ပြီးနောက်ခံရအောင်အမဲပို့လိုက်မယ်ပင်ဆိုင်တော့မယ် time to you အဲပြီးတော့မှဆိုင်မယ်နော်ကလေးချပြီဆိုတော့ကိုရင်းမရနိုင်မယ်စလုံးပေါ်လာဘောဘိုင်းမပေါ်လဲဘိုင်းမပေါ်လာပရောပေါ်နေဆက်လက်ပြီးလို့အောင်ရာနေပြီးတော့စလုံးရောင်အနက်ဖြစ်နေတယ်နောက်ခံလည်းအနက်လीအဲဒါကြောင့်မလို့တော့နော်အရင်တတိထားတယ်ဆိုင်မယ်ဆိုတော့ရောင်ပြောင်းလိုက်ပေါ့ကြိုက်တဲ့ရောင်တော့ပြောင်းနော်ကောင်းလေဟုတ်ပြီဒါရပြီဆိုလို့ရှိရင်တကယ်တမ်းသုံးနေတာတော့ဒီညမှာကောင်းကောင်းသုံးမယ်ဆို horizontal အတိုင်း max 2ကိုသုံးပေါ့ဒီညမှာတော့တော့ပူကောင်းအောင်လို့ရိုးရိုးစလုံးပဲသုံးသွားမယ် max 2သုံးလေးရတယ်နီဒီကောင်းလဲဆိုတော့အစိကြိုက်ပြင်လို့ရတာပေါ့နော် golden ဆိုပြီးတလုံးရလိုက်ပြီနော်ရိုက်လိုက်ပြီဆိုလို့ရှိရင်သူ့ကို selection ပြောင်းရင် control click နဲ့သွားလို့ရတယ်လीဒါ layer ရဲ့အနားစွန်းတွေကို selection ဝင်စေခြင်း indicate layer မှာ control နဲ့ left click channel control ဖြစ်ပြီး left click channelဟုတ်ဘယ်လေယာရဲ့အနားဆုံးဖြစ်ဖြစ်နော်လေယာရဲ့အနားဆုံးနေဦး selection ဝင်စေခြင်းဒီညမှာတော့ test ဖြစ်တဲ့အတွက် indicate test လေယာမှာ control ဖြစ်ပြီး left click တစ်ချက်ခေါက်နော်လေယာရဲ့အနားဆုံးနေဦး selection ဝင်စေခြင်းတဲ့အခါမှာ control ဖြစ်ပြီးလေယာတက်မနေပေါ့ပုံမှန်တိုင်းဆိုရင်လေယာတက်မနေဒါ test လေယာဖြစ်တဲ့အတွက် indicate test လေယာပေါ့အဲ့ဒီနေရာလေးမှာcontrol pv left click တစ်ချက်နဲ့ညတာပြီသူနော် selection ဝင်သွားပြီပြီးပြီဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့တဲ့ default color ကိုပြောင်းထားပေးပါတဲ့အကြောင်းမျိုးဒီနေ့လိုက်လဲရတယ် default color ဒီမှာတခြားရောက်နေဝင်နေဆိုတော့အလိုမဝင်စေနဲ့ default color ကိုချိန်ထားပေးနော် default color တစ်ချက်နေလိုက်ပေါ့ဒါမှမဟုတ်ဒီနေ့လိုက်ဖြူမဲဖြစ်သွားအောင်လို့အဲပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့လေယာတက်တောင်းလိုက်မယ် BB ဆိုတော့မှကျွန်တော်တို့ filter out က render out က cloud စီစဉ်မကြောက်ဖြစ်ဟုတ်လေယာတက်တောင်းပြီးတော့ filter တွေက render တွေက cloud ဟုတ် cloud တိမ်ပုံစံနေဖြည့်ချတာပေါ့အဲဒါမျိုးရသွားပြီတော့ run cloud ကိုတိမ်ပုံစံနေဖြည့်ချလိုက်တာ
ใจไม่อยากได้นักการทะเลจีลุยานะฟีดเดอร์แอนนาเรียคลาวด์ใจไม่อยากมั้งเช่ทำดูยาร์เลยบีบีโซลูชันของเราแทบแทบพี่บีอะไรมาดูเลยทศไทยเนี่ยพี่บีเราบ่ไอ้ทำไมพี่บีอะนักการทะเลฟิลเตอร์เรียดิสโทออกกาคลาสต์ฟิลเตอร์เรียดิสโทออกกาคลาสต์glass panel bone number glass time your glass glass ထဲရောက်သွားပြီเนาะ glass ထဲရောက်တဲ့အခါမှာတက်ချနေရာမှာ tiny lens ကိုယူပြီးနော်တက်ချနေရာမှာ tiny lens ကိုယူပြီး tiny lens ဟော tiny lensอ๋อใช่นี่สิ่งตรงตัวที่ลีรู้ก็รามาเจนี่ติงเนี่ยแลนส์ฟอร์มอ่ะแล้วเดมาร์ฟูรูชออย่าจีเมื่อสิ่งตรงปกติลีรู้ก็รามาอ๋อใช่นี่แลนส์ก็ยืมไปเลยเป็นดิสทอร์ชันโมโร20ทาบิลาดิสทอร์ชันโม20ทาบิลาเนี่ยทำมาเส้นพิมพ์มาสีขาวปกติเนาะดิสทอร์ชันโม20ทาบิลาสมูทเนสก็รอมาทาวันเนาะสมูทเนสก็0ราทาบิลาสมูทဖြစ်သွားပြီကျွန်တော်တို့စိတ်လုံးနဲ့မတူတော့ဘူးเนาะสมูทတော့ช็อตနိုင်တယ်များช็อตပြီးလား1ပေါ့เนาะ0 ठी တော့ခြားများတူဆို1ပေါ့နောက်ဆုံးပင်စကေးဒါကတော့အကြီးသေးဒီကောင်လေးရဲ့အကြီးသေးအဆင်ပြေလို့ချိန်လိုက်ရဒီကောင်လေးရဲ့เนาะကြီးသေးစိတ်ကြချိန်မယ်ပြီးပြီဆိုရင်တော့โอเคလာပြီးလားโอเคလာတာပြီးတူဒါမျိုးပေါ့เนาะဒါရပြီဆိုလို့ရှိရင်တဲ့အရင်ဆုံးလိုက်တယ်မှာချိန်သွားပြီလို့ရတယ်အခု selection ဝင်နေချိန်ပေါ့စိတ်ကြိုက်မရသေးဘူးလိုက်တယ်နဲ့ချိန်ရနေတယ်ရတယ် images မှာ gap နဲ့တခါတည်းချိန်ပြီးဒီကောင်လိုက်တယ်နဲ့တိုးချင်တယ်ပေါ့တိုးပြီးလိုက်လို့ရတယ်တိုးချော်ရီလုပ်ပြီးလို့ရတယ်နော်ကြိုက်တဲ့အနေထားပြင်သွားပြီလို့ရတယ်အမျိုးပေါ့နော်မပြင်တော့ဆိုတော့ဂျိုင်ထားပေါ့ပြင်မယ်ဆိုရင်လည်းပြင်ပြီးလို့ရတယ်ဒါမျိုးပေါ့နော် glass ပုံနဲ့ကြိုက်တဲ့အနေထားပြင်ပြီးသွားလို့ရတယ်ไปใส่ฉาแล้วกูซูว่ะทําเยอะป่ะแล้วดิกองนี้ดิต่อไปแล้วเฉยไปเลยอ่ะเนาะเสียใจเพียงโอเคป่ะด่าไปดูบีบีส่วนเนาะสแลปเผาเลยมั้ยสแลกานี่ดีสแลปหึดีสแลปบีบีส่วนตัวเลียร์สไตล์แท้ออกมาเนาะตัวเลียร์สไตล์แท้มั้ยจะไปคลิกเอาบีสโตรกสโตรกแท้มั้ยสโตรกนี่เราอนิยามทําตัวเยโพซิชั่นโกอินไซด์ไซส์ก็รอยืดไปรอบ่อายไม่แท้รอดิมาเนาะไซส์ก็ยืดไปมั้ยเนาะ18 15ทําอยู่บ่ย้ายทาได้สโลมอมูดีไปรอสโตรกโกแท้ไปได้มั้ยเนาะสโตรกแท้ไปได้มั้ยบีบีဆိုလို့ရှင်တော့ကျွန်တော်တို့ bevel ambush လဲသွားมั้ยเป็นสไตล์มาสโตรกแอมโบสบอลสไตล์มาสโตรกแอมโบสเราจะไปกูมีเงินชงเฉยลงชิ้นคอนโทรลสปีดต้องกูยาได้สไตล์มาสโตรกแอมโบสเป็นเทคนิคมาတော့ใจได้วิชีสซอฟต์ล่ะชีสฮาร์ดล่ะยืดลงยาได้สมูทเปล่าเซนบีดายูบ่ยาได้ถ้าတော့บีบีสรมาแทtab ကိုဘယ်လောက်ထားမှလဲရေးပြလို့ရတယ် tab ကိုလဲနော်ကြိုက်တဲ့ပုံနဲ့ဖားပြလို့ရတယ် soft band smooth band နော် tab ကိုတင်ပြလို့ရတယ် size ကိုလည်းကစားပြလို့ရတယ်မှာအများကြီးပဲ size တင်နော်ကစားပြလို့ရတယ် size ကိုဒါမျိုးပေါ့ပြီးရင် glass control နော် range ပါလားရွေးပြလို့ရတယ် range ပါထိုင်လို့လေးပေါ့နော် baby ဆိုတော့မှ okay နဲ့ထွက်လိုက်ပါနော် okay နဲ့ထွက်လိုက်နော် okay နဲ့ထွက်လိုက်ဒါကျွန်တော်ဘာဖြစ်သွားပြီလဲ effect တွေရသွားပြီဒီ effect တွေပြန်ခွဲဖို့အတွက်ကခုနတိုင်းပဲပေါ့ layer ကနေ layer style create layer
ยาตาบีตูนักเรียนเลียยาตาบีพรหมาทลายเลียรู้สเลชิมบีลายพรหมาไรกลีมาชเลียเลวลายมาชดีกว่ายังไม่มาเลยนั่นไล่เดินเปลี่ยนเจนุยาเลยนั่นดีกว่านี้ยังไม่มาเลยนั่นไม่มาเลยไล่เดินเปลี่ยนเชนวะไม่เลยไม่เชนวะนั่นเลวมาตัวบีเดินไปไล่ออกมาทำยังวะเจสเมนเนเจสจีจังเอเมจเจสเมนแกฟเนวะเจสจีจิเมนทำยังวะเอถ้าใครตัวนั้นมาเลียสไตน์เนี่ยตัวนี้นี่ละนั่นเจสจีลามันใช่เราดูรู้ไหมเราเราเปลี่ยนสูตรอยู่ไหมเราดีเช่นนี้สูตรเราเซมบีเลยแบบเอฟเฟกต์ควายเข้ามาดูนี่ตัวอะไรก่อนฮอบบี้ครีเอเลียน่าตัวบีพรหมทรูดีนอร์มาสโลเมไรกลีมาสเลียวเป็นอ๋อโบมันไรเมอิมเมจเมฮิวเซจูเรชั่นเอ็ดูฮิวยามา42เดนเบล่าชื่ออะไรตัวอะไรไม่รู้มาดีกว่านี้เสียใจยาวเนาะชิมว่ากูไปกูทำอะไรเนาะลิซเซ่เนี่ยน่ารักมากเนาะเชื่อตรงกับเชื่อที่กองเนาะตรงกับคอมโอเคทำอะไรบ่เซนซีทายไปประมาณนี้ที่กองยาวเนาะเรนเน่เมย์เนี่ยที่กองนี้กูเลเวลชิมเลยที่กองสุดท้ายพาเราถ่ายพิณอะไรเนาะคลิปแม็กซ์เราถ่ายนี่คลิปแม็กซ์กูเปลี่ยนชื่อจริงออร์ดานเนี่ยชื่อไปอะไรทำอะไรบ่คลิปแม็กซ์เราถ่ายแม็กซ์เราถ่ายทีเดียวพี่แม่จะมีคอนโทรลกันเลยเนี่ยจังหวะพาเราเรียนเนี่ยเจสเมนเจสเลวจี้อ่ะเจสเมนย้ายรูมาบีโร่ดูยังผิวตัวเนี่ยตีบีโร่ซีมบีโร่ดูทำอะไรเนี่ยมันเชียร์เลยเจสเมนคอนทราสต์เนี่ยเจสจี้จี้อ่ะย้ายไปไม่ได้เนาะเนาะจังทำอยู่บ่ไม่ทำอยู่เลยตัวอะไรที่กองนั้นเนี่ยไม่ไหวไปแล้วไม่ตัวอะไรไม่ดูเป็นเราเจนอะไรไม่รู้จานน้ำดีลูกนี่อะไรที่ได้ไม่ตัวที่ได้ไม่ตัวมั้งนั่นที่กองฮะเอชเอสแมนนี่เป็นยังไงเทวะถ้ามุดที่เนี่ยวันนั้นถ้าผมจะเอาคู่ทายาตัวแม่เนี่ยวะแม่เนี่ยเลยเปลี่ยนวิโรดกองคอนโทรลกันเลยเนี่ยสเลชันก้าวไล่บ่สเลชันก้าวไล่บีบีส่วนนี้เนาะฟิลเตอร์เรนาร์กล่าวเนี่ยเต็มที่พี่เนาะวิดีโอชิ้นนี้เราฟิลเตอร์ทิสต์ต้องกลาสเต็มพี่กลาสเราส่งเสร็จเองไหมเป็นโอเคบ่ไม่รู้แม่เนี่ยดีเลยทีนี้มาดูว่าเทท่าเรื่องแฟชั่นพี่ตัวอะไรท่าเราไม่ต้องการถ้าเกิดว่าแบบสต็อกกูตัดเลียนเราเต็มเลยcontrol clean เนี่ยฮะใช่แล้วดูแบบว่าปุ่มเนี้ยเราเลยอ่ะปุ่มเนี้ยที่ได้ไม่เราเลยอ่ะปุ่มเนี้ยที่ได้ไม่เราเลยอ่ะเนาะที่เขาเลเวลกูขนาดเลยเช็ดจีลามันเลเวลไม่ยาวเปล่าไม่หุ่นไม่นะที่เขาเนี่ยเลการ์นี่ที่สุดละทำยังบ่แต่ตะเลียจะนี่ควายลูกแค่เนาะเซ็นบีว่าเลยเนาะนั่นก็งี้ทำอยู่เซ็นจีแล้วฟูดูไซด์ฟอร์เซลันสกี้โอเคเป็นไม่ยอมพิมพ์ไหมทายดูอยู่เลยเลือดชาเลยบ่ได้ที่ไหนไหมเนาะ G O L D บ่ยอมจองหายโอเคบ่พรหมาตัวคอนโทรลคลีนเนสเลชั่นปิ้งเนเลียชัยเนวะตุเลียเรายุยทาราวะพรหมาเนาะรูฟิลเตอร์เรนาร์กลาวฟิลเตอร์ดิสโทคลาสเราส่งเสร็จเมโอเควะยาตาบีตู
บีบีซูลูชันเนาะดาวตะเลียฉิ่งไล่มั้ยถ้าสู้ตูเนี่ยไม่ย่อတော့บ่เนาะดาวตะเลียฉิ่งไล่มั้ยบีบีซูโรมาสต็อกตีดันลงจินเนี่ยเนาะဒီဘိုင်းလေးကိုစတော့တည်တန်းလိုချင်တယ်။ဘာတိုင်းလောက်လို့ရနိုင်မလဲကျွန်တော်တို့။အက်တစ်ကနေစတော့နဲ့ပါလို့ရတယ်။နောက်တနည်းပေါ့နော်။အက်တစ်ကနေစတော့ဘယ်နဲ့ပေးစင်နဲ့ထားမှလဲတော့20ပေးစင်နဲ့သွားမလား။20ပေးစင်ပေါ့။စင်တာကိုထားပြီးသွားမယ်။အရောင်ကတော့အနည်းစစ်နဲ့သွားမယ်။ Okay ပေါ့။ Okay ။အဲမရတော့ဘူး။ sorry.ကျွန်တော်လွဲတာအရာကျွန်တော်တို့ဒီမှာတောင်းထားခဲ့တဲ့ file ရာ create ဖြစ်နေတာ哦နော်အဲ့မှာပြဿနာတက်သွားတာနေပြီးအောင်ပြင်တာနောက်ဆုံး setting တော့မကြည့်လိုက်မင်း file new ထဲမှာ grayscale ဖြစ်နေတဲ့ RGB ဖြစ်ကြမှာနော်ကျွန်တော်တရင်ထား camera ဒီကောင်လေး photo တော့နောက်ဆုံး setting တိုင်းဝင်သွားတာ哦ဟုတ်ခေါ်တာ delete နဲ့ဖြေလိုက်ဒါဆိုတော့အဆင်ပြေသွားလိမ့်မယ်ကျွန်တော်ခဏမကြည့်ခဲ့မင်းရောင်းတရောင်းဖြည့်ထားလိုက်မယ် Okay ပေါ့ဒါဆိုတော့အဆင်ပြေပါတယ် Control click နဲ့ select ပြောင်းတယ်ပြီးတော့မှကျွန်တော်တို့ layer တက်တောင်းတယ်ပေါ့ filter render cloud နော် Control F နဲ့နောက်ဆုံး setting ကိုပြန်ချိန်လို့ရတယ်သဘောမကျအောင် Control F နဲ့အချိန်ချင်းပြန်နှိပ်ကြည့်လို့ရတယ်ကိုယ်သဘောကျတဲ့အနေထားရမှရထားပေါ့ပြီးတော့မှ filter distort glass နော် texture မှာ dynamic lens distortion 20 smoothness ကို short ထားပြီး scaling chain မောကွမ်ကိုเนาะဈေးကြရရင်တော့ okay ဒါပြီးသွားပြီဆိုလို့ရှိရင် select ဖြောင်း select ဖြောင်းလို့ရပြီเนาะ select ကနေ deselect ပြီး layer style ထည့်ရောမယ် stroke stroke ကိုကြိုက်တာယူထားတော့ center ထားလိုက်ရတယ်ပြီးတော့မှ size ပြင်ပေးလိုက်ပြီးတော့မှ mirror and voice ball style မှာ stroke and voice technique မှာတော့ခြေသက်ဆော့ခြေသက်ဟခြေတာထားလို့ရတယ် depth ကိုတင်ပြီးနော် size do sorry လုပ်ပြီးဝင်တော့ soften ပြီး glass control တော့ render ဘာကိုယူထားလိုက်မယ်ပုံပြီးအဆင်ပြေအောင်နော်ခြေသက် hard နဲ့သွားလိုက်မယ်ကျွန်တော် size ကိုလည်းတင်ပြီးလိုက်မယ် baby ဆိုတော့မှ okay ပေါ့နော်ဒါရပြီဆိုလို့ရှိရင်တော့ layer effect တွေခွဲချတော့မယ် layer တွေက layer stylecreate layer နဲ့ခွဲခြားရတာပြီးတော့မှဒီကောင်လေးကို select ပေးလိုက် right click merge ပြီးတော့မှသူ image adjustment hue saturation နော် hue နေရာပါတော့42လောက်ထားကြည့်ရမ်းများသွားရင်ပြန် short ဒါမျိုးပေါ့နော်ဆေးရရပြီဆိုရင်တော့ okay ပေါ့ဒါသာပြီးစိန်စီပြီးရွှေ့ကွက်ထားတယ်ဒါမျိုးပေါ့ဒီကောင်လေးလုံချင်တော့ရတယ်ချမ်းမြမ်းပြီး